Shake them, Lana! Shake them, Lana! Chow Bee Man! Chow Boom! Chow Bee Man! Chow Boom! Chow Bee Man! Chow Boom! May I lie? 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 ကျွန်တော်တို့အဂျီပီဒီရဲ့အမျိုးသမီးလူရအစိုးရင်ဖြင့်အနေကရင်တော့ခွေးလိုက်ခံဘွားရရပြီးတော့အာနာသိမ့်တဲ့အချိန်မှာကိုတန်းတိုင်းရဲ့ဗကနဲ့ပုတ်ကန်တော်နေကြရင်းနှီးနှီးပြပါလေကျွန်တော်တို့အဂျီပီဒီရဲ့လည်းချောက်ပြင်းနဲ့မချောက်ဘူးဆိုတာကိုပြတ်တန်းနေကြဖြစ်ပါလေပြီးတော့တော်ရဲရဲမော်တွေအတွက်လည်းကျွန်တော်တို့ကမင်းသိတိုက်ပွဲဝင်ရဆိုတာကိုဒီနေ့တတိရဲကုန်းမန္တလေးမုံကမြန်မာနိုင်ငံအ
ပြန်လဲပေါ်ပေါက်လာပဲခင်ဗျာအားလုံးကျေးဇူးတင်ပါတယ်